မြို့သားဒီမိုကရေစီအဖွဲ့ချုပ်ကဒေါအောင်ဆန်းစုကြည်ရဲ့လုံခြုံရေးတာဝန်ယူထားတဲ့လူငယ်တွေဦးဆောင်ပြီးမင်္ဂလာတောင်ညွတ်မြို့နယ်ရှိမိဘဒုက္ခသည်တွေကိုဇန်နဝါရီလ9ရက်နေ့ကတွားရောက်လှူဒါန်းမှုပြုလုပ်ခဲ့ပါတယ်။မဟာဝစီယာယာမဖုံးတော်ကြီးကျောင်းတိုင်းမှာဖွင့်လှစ်ထားတဲ့မိဘဒုက္ခသည်တွေကူညီရေးစခန်းကိုဆောင်းချင်းအောင်ခေါင်းအောင်အဝတ်ထည်တွေနဲ့အစားအစာတွေအပြင်အခြားလူသုံးဆောင်ပစ္စည်းတွေကိုလှူဒါန်းခဲ့ကြတာပါ။မနေ့ကဒီဇင်ဘာလ29ရက်နေ့ညမှာဖြစ်ပွားခဲ့တဲ့ရန်ကုန်မြို့မင်္ဂလာတောင်ညွတ်မြို့နယ်ဆက်ဆန်းမီးလောင်ပေါက်ကွဲမှုကြောင့်လူထောင်ထဲကြီးအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးလူသေးပျောက်တွေလည်းရှိခဲ့ပါတယ်။အခုမြန်မာနိုင်ငံမှာအခုဒါပေါက်ကွဲမှုတွေမှာဒီဟာဒီဖြစ်စဉ်ကတကယ်ကိုကျွန်တော်တို့ကမီးလောင်ပေါက်ကွဲမှုတွေမှာအကြီးမားဆုံးဖြစ်စဉ်လို့တော့ကျွန်တော်အနေနဲ့ထင်တယ်။ဟိုဒီမီးလောင်ပေါက်ကွဲမှုမှာတည်ဆုံးသွားတဲ့ဟိုမိသားစုတွေဟိုကျွန်တော်တို့ရဲ့ပြောမယ်ဆိုလို့ရှိရင်ဒါဆွေမျိုးမတော်ပေမဲ့လည်းကျွန်တော်မြန်မာနိုင်ငံလူနိုင်ငံသားပြည်သူပြည်သားတွေတည်ဆုံးသွားတဲ့အတွက်ကျွန်တော်တို့လူငယ်တွေတကယ်ကိုလည်းမိသားစုနဲ့ထပ်တူထမြဝမ်းနဲ့ကြည်ခွဲရတယ်။ဟိုဒီအတွက်လည်းဒါကျွန်တော်တို့တအားသမျှကျွန်တော်တို့တက်နိုင်သမျှဟိုရနိုင်သမျှကျွန်တော်တို့ပစ္စည်းလေးတွေစုဆောင်မယ်။ဒါငွေကြီးရအစားပေါ့နော်။နောက်ပိုင်းကျွန်တော်တို့လုံနိုင်တဲ့အတိုင်းဒါလေးကိုကျွန်တော်လူငယ်တွေအင်အားနဲ့ဟိုဒီမှာရှိတဲ့ပြည်သူတွေရဲ့ဟိုအော်ပြန်လဲထူထောင်ရေးလုပ်ငန်းတွေကိုကျွန်တော်တို့ကအကျိုးပြုဆောင်ရွက်သွားမယ်လို့ကျွန်တော်ပြောချင်ပါတယ်။မီးလောင်ပျက်စီးခဲ့ကြတဲ့အိုးအိမ်တွေဟာအခုကပြန်လဲထူထောင်ရေးလုပ်ငန်းတွေစတင်နေတဲ့အချိန်ဖြစ်တာကြောင့်ဖွဲ့စည်းတည်တည်နဲ့စေတနာရှင်ပြည်သူတွေကအခုလိုလာရောက်လှူဒန်းနေကြတာပါ။မဟာဝစီယာယာမကျောင်းလိုက်ဆရာတော်ကလာရောက်လှူဒန်းခဲ့ကြတဲ့သူတွေကိုဩဝါဒတရားဟောကြားခဲ့ပြီးလိုအပ်သည်များကိုကူညီဆောင်ရွက်ပေးခဲ့ပါတယ်။ဒီဖွဲ့ချုပ်လူငယ်တွေကပဲဥဆောင်ပြီးလာမယ့်ဒီဇင်ဘာလ14ရက်နေ့မှာမိဘဒုက္ခသည်တွေကိုတွားရောက်လှူဒါန်းအောင်မယ်လို့သိရှိရပါတယ်ခင်ဗျာ။